ကြောက်တရားဆိုတာမျိုးကကြားရတာအတော်နဝင်ဆိုးတယ်လို့ခံစားရတဲ့သူတွေကလည်းမတတ်တာပါဘူး။ပင့်ကူကြောက်တာ၊အမှောင်ကြောက်တာ၊အမြင့်ကြောက်တာ။အဲ့လိုအသေးအဖွဲတွေကစားလို့ပြောင်းလဲမှုကြောက်တာ။ကြောက်တယ်မသွားရမလားရတာ။လူတွေရှိမှစကားထွက်ပြောမှကြောက်တာလေကြောင့်မလုံပြစ်လိုက်တဲ့အရာကြီးကိုဘယ်တော့များနေကြပြီလဲ။ဘဝမှာလွတ်လပ်မှုအောင်မြင်မှုပျော်ရွှင်မှုတွေကိုအပြည့်အဝခံစားဖို့အတွက်ဆိုရင်ကြောက်ကြရကြိုးလာကြရအောင်။အုံနောက်ကိုလဲစားပါဒီရောကြောက်တယ်ဆိုတာစိတ်ခံစားမှုတွေမှာထုတ်လုပ်တယ်အုံနောက်ရဲ့ amygdala အပိုင်းကနေပြောတခြားကျန်တဲ့အုံနောက်အစိပ်ပိုင်းတွေအားလုံး shut down လုပ်ပြီးဝင်စီးပြလိုက်တာပါပဲအဲ့ခါမှာအုံနောက်ကဘာမှမစဉ်းစားတော့ဘဲနဲ့ကြောက်တယ်ဆိုတဲ့အတိအကျပဲကျန်နေပါတယ်အဲ့လိုကြုံလာပြီဆိုရင်ကိုကြောက်တဲ့အရာကို level 1 to 10ထားပြီးတော့ဘယ်အဆင့်လောက်ထိငါကြောက်နေလဲလို့စတွေ့ကြည့်လိုက်ပါတွေ့လိုက်တယ်ဆိုရင်လည်းခုန shut down လုပ်ခံတဲ့တွေးခေါ်မှုအစိပ်ပိုင်းပြန်အလုံးလုပ်လာပြီဆိုရင်ခုနလောက်မကြောက်တော့ပါဘူးlevel 10 and 9အဲ့ရနေတဖြည်းဖြည်းရော့လာတော့တတိထားမိပြီးတော့ခုရောဘလောက်ကြောက်သေးလဲဆက်တွေးနေလို့ရှိရင်ကြောက်တရားကိုချန်ကျိုးခတ်ပြီးထိန်းချုပ်တာလို့ဖြစ်သွားပါလိမ့်မယ်အသက်ရှူလေးခြင်းကလည်းအစုံတည်းတည်းရအောင်နေရှူတွင်းနိုင်ရင်အုံနောက်က brain cell တွေပြည့်ရော့သွားကြအစိတ်ကိုငြိမ်သက်သွားစေပါတယ်ဒီတော့7-11 deep breath exercise ကိုစလုပ်ကြည့်ပါစိတ်ထဲမှာစပြီးကြောက်ရွံ့မှုခံစားလာပြီဆိုရင်တစ်ကနေ9ထိရည်ပြီးတော့အသက်ရှူတွင်းလိုက်ပါပြီးရင်တက်ကနေ17ထိရည်ပြီးတော့ပြန်ရှူထုတ်လိုက်ပါထွက်လျက်ဟာဝင်လေထပ်ပူကြားပါမယ်ဒီလိုမျိုး10မိနစ်လောက်လုပ်လိုက်ပြီဆိုရင်ဆိုရင်ကြောင်းလက်နေရနေပြီးတော့တက်တာလာမှာပါကိုကြောက်တဲ့ကိစ္စတစ်ခုခုဆောင်ရရမယ်နေမျိုးဆိုရင်တော့မနက်စောစောပိုင်းမှာတရားထိုင်တာတနေ့လုံးနဲ့စိတ်အေးချမ်းစေပါတယ်ကိုကုတ်ကိုစကားပြောပါကိုကုတ်စကားပြောခြင်း self talk ကတကယ်အကျိုးရှိရတဲ့စိတ်ပညာစောင့်တင်မှလည်းပါပါတယ်ငါဒါလုပ်လို့တက်တည်ရှိရဲ့ရအောင်လုပ်မယ်ဆိုပြီးစိတ်ထဲအမြဲပြောနေပါအစာပိုင်းမှာတော့ကြောင်တောင်တောင်နေတယ်လို့ဖြစ်တယ်ဆိုပေမဲ့နောက်အလေးချက်များလာတဲ့ခါမှာတော့ကိုယ်စိတ်ကတွေးရတဲ့အချိန်ဖြစ်လာမှာပါအကြောက်တရားကိုမရှိကြအောင်ဆောင်ရွက်နေမှာမဟုတ်ပါဘူးဘာမှမဟုတ်တယ်လို့ကြော်သွားနိုင်အောင်တဖြည်းဖြည်းလေ့ကျင့်ယူသွားပါမယ်ပုံဖော်ကြည့်ပါဆိုရင်ကြောက်လန့်ရမယ့်ကိစ္စကူကူရှိတဲ့အခါမှာအရင်ဆုံးစိတ်ကူးတဲ့မှာပုံဖော်ကြည့်လိုက်ပါအဲ့ဒီအချိန်မှာမကြောက်အောင်ဘယ်လိုလုပ်မလဲဆိုတော့ပေါ့ဥပမာလူတွေအများကြီးရှိမှစကားပြောမယ်ဆိုတော့ဒီမှာတော့ကြောက်နေတော့မှစတင်မိမှာပါစမ်းရှိပါတဖြည်းဖြည်းနဲ့ကောင်းတဲ့ဘက်ကိုပြန်ပြီးပုံပေါ်ကြည့်ပါခုနပြောတဲ့7-11 legend count လုပ်လိုက်တော့နည်းနည်းတော့စိတ်ငြိမ်သွားပါလိမ့်မယ်စားပြောပြောချင်းတို့တော့ဘယ်လိုလဲလုံဆိုင်ကောင်းမယ်ဆိုတာနဲ့နောက်ဆုံးပွဲပြီးတော့အထီးကိုကောင်းကောင်းမွန်မွန်ဖြတ်တန်းသွားနိုင်တာကိုကိုယ်စိတ်ထဲမှာကြိုတင်ပုံပေါ်ထားလိုက်ပါခုကူကိုလည်းစုပေးပါကျောင်းတွေကငငယ်ကလေးကလူကြီးတွေကစားတော်ရင်စုချမယ်ဒါလေးလုံးနဲ့အယုတ်ဝယ်ပေးမယ်ပြောရင်ပိုပြီးစူးစမ်းလေးရှိကြပါတယ်အခုရွယ်မှာတော့ခုကူပြန်ပြီးစုချပါတော့မယ်ဒီအလေးတစ်ခုကိုမကြောက်ဘဲတရားလုံနိုင် perspective အတွက်ဝင်မယ်။အဲညစာထွက်စားမယ်။ဒါမှမဟုတ်နိုင်မကြည့်ဘဲနဲ့ game ဆော့ပြင်မယ်။ရုပ်ရှင်ကြည့်မယ်။အဲ့လိုမျိုးပေါ့ဗျာ။ဒါနဲ့အကြောက်တရားကိုရင်ဆိုင်ဖို့အတွက်တွန်းအားတစ်ခုပါပဲ။ဒေတာရဲ့ပြည့်သက်တရားကိုဘာတွေကိုကြောက်တတ်ကြသေးလဲ။ဘယ်လိုကြော်လွားလို့ရခဲ့ကြလဲ။အဲအဲ့အလေးတွေကိုရှားတွေနဲ့လည်းအတူတူမျှော်ဝေပေးခဲ့ကြပါဦး။ Your life is on the other side of the fear. အကြောက်တရားရဲ့ဟိုဘက်မှာတင်ပွားရှိနေပါဗီဒီယိုလေးကိုသဘောကျရယ်ဆိုရင်တကယ်ကြီးနေလဲကြည့်ပြီးတော့ share လုပ်ပေးပါအောင်လို့ like တင်လိုက်ပါတယ်။နောက်ထပ်ဗီဒီယိုလေးတွေလည်းဆက်လက်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးကြဖို့အတွက် page ကို like တို့ share ဆိုလောက်ထားဖို့လုပ်မယ်နော်။